အလုံးကိုသခင်ယေရှုနာမနဲ့နှုတ်ဆက်ပါရဲအောက်တိုဘာလတောင်ပို့ဆောင်ပေးတဲ့ဖခင်ရှင်နာမကိုချီးမွမ်းပါရဲကျမတို့ဂျူးလူမျိုးတွေရဲ့နှစ်သက်ကူက2024ခုနှစ်အတွက်အောက်တိုဘာလမှာကြောက်ရတာဖြစ်တဲ့ကြောင့်မလို့ဂျူးလူမျိုးတွေရဲ့စကားလေးတစ်လုံးကိုတင်ပေးခြင်းနဲ့အဲစကားလုံးကတော့ Maranatha ဖြစ်တယ်လိုက်ဆိုပေးပါဦး Maranatha တနည်းအားဖြင့် Maranatha ရဲ့အဓိပ္ပာယ်ကမြန်မာလိုဆိုရင်တော့သခင်အမြန်ကြွလာပါဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ကျမတို့ဘဝမှာခက်ခဲခြင်းတွေရင်ဆိုင်တဲ့အခါမှာစိန်ခေါ်ခြင်းတွေရင်ဆိုင်တဲ့အခါမှာမရနာသာလို့တင်ဝင်ခံခြင်းကသခင်ကူညီပါသခင်အမြန်ကြွလာပါလို့တင်ဝင်ခံခြင်းပဲဖြစ်တယ်အာမင်နောက်ပတ်တော်နေ့လည်းခွန်အားပေးခြင်းပါတယ်တက်တာလောနေ့ဩဝါဒစာပထမဆောင်ခန်းကြီး5အခငယ်တင်မာနှစ်ညီကိုရောကတ်ကာလအချိန်များကိုသင်တို့အားရင်း၍ပေးလိုက်เสียအကြောင်းမရှိအဘဲကြောင့်နေဟုမူကသခိုးဒီညအခါလာတကယ်တော့သခင်ဖျား၏နေရက်ဒီလာလိမ့်မည်ကိုသင်တို့ဒီတေချာစွာသိကြ၏အာမင်သင်ကယုံကြည်သူခရစ်ယာန်တယောက်ဖြစ်တယ်ဆိုလို့ရှင်တော့သခင်ဖျားရဲ့နေရက်ကိုဆောင်မြင်နေတော်သူဖြစ်တယ်။သခင်ဖရာရဲ့နေရက်ကမကြာခင်မှာလာတော့မယ်ဆိုတော့သင်သိနေတာဖြစ်တယ်။ဒီနည်းအားဖြင့်သခင်ယေရှုခရစ်တော်ဖရာပြန်ပြီးတော့မှဒုတိယကြိမ်လောကမှာပြန်ကြွလာခြင်းကိုယုံကြည်သူတွေကမျှော်လင့်ဆောင်စားနေတာပဲဖြစ်ပါတယ်။အာမင်။ဆိုတော့သခင်ဖရာရဲ့ဒုတိယကြိမ်ကြွလာခြင်းမတိုင်ခင်လေးမှာ rapture ဆိုတဲ့ခြိဆောင်ခြင်းကရောက်ရှိလာမှာဖြစ်တယ်။ကျမတို့တက်တာအစင်သင့်ပြင်ဆင်ထားဖို့ရန်အတွက်အင်မတန်မှအရေးကြီးတာဖြစ်တယ်။နှုတ်ပတ်တော်ကလည်းကျမတို့ကိုပြောပြနေတာဖြစ်တယ်။သခင်ပြန်လာတော့မယ်။အစင်သင့်ပြင်ဆင်ထားကြရအောင်။ကျမတို့လောကမှာသက်ရှင်တဲ့အခါမှာမကောင်းတဲ့အရာတွေဆိုးတဲ့အရာကိုဖယ်ရှားပြီးတော့မှသခင်နှစ်သက်တဲ့အသက်တာတိုင်းအသက်ရှင်ဖို့ရန်အတွက်အင်မတန်မှအရေးကြီးတယ်။ကျမ်းစာထဲမှာပြောတယ်။သခိုးဒီညခါလာခဲ့တော့သခင်ဖျားနေရက်ဒီလာလိမ့်မည်ကိုတင်းတို့ဒီတေချာစွာတိကြလိုရေးထားတယ်။တနည်းအားဖြင့်တခိုးကဘယ်ချိန်လာမလဲမသိတဲ့အခါမှာကျမတို့ကအမြဲတမ်းပဲအိမ်တွေကိုလုံခြုံစွာနေထိုင်ဖို့ရန်အတွက်အရေးကြီးလို့ပဲကျမတို့တက်တာမှာသခင်ဖျားဘယ်ချိန်ကြွလာမလဲဆိုရမသိတဲ့အခါမှာယုံကြည်သူတွေရဲ့တက်တာမှာအမြဲတမ်းပဲအစင်သင့်နေနေဖို့ရန်အတွက်အရေးကြီးတယ်။သခင်ကိုအစင်သင့်စောင့်မျှော်နေဖို့အရေးကြီးတာဖြစ်တယ်။အာမင်။အကြောင်းဒီနှုတ်ပတ်တော်အားဖြင့်ဘုရားရှင်ကခွန်အားပေးပါစေ။သခင်ကြွလာတော့မယ်အစင်သင့်ပြင်ဆင်ထားပါ။နောက်တစ်ပတ်မှာပြန်လည်ဆုံတွေ့ကြရအောင်။